အီရန်ရဲ့ထိပ်တန်းတော်လှန်ရေးအဆောင်တဟနှစ်ဆင်ပြုလုပ်နေကြစစ်ရေးလေ့ကျင့်မှုအစိပ်ပိုင်းတစ်ရက်အဖြစ်ပဲ့ထိန်ထုံးကြည်တွေကိုမြေရောက်ကနေပထမဆုံးပြစ်လွှတ်ခဲ့တယ်လို့ရင်းအဆောင်တရဲ့လေကြောင်းဌာနစိတ်အကြီးအကဲအမီရာလီဟာဂျီဇာဒတ်ကအမျိုးသားရုပ်တံကထုံးလွင့်ပြသခဲ့တဲ့ဗီဒီယိုမှာပြောကြားခဲ့ပါတယ်။ထုံးကြည်တွေမူကောင်းခင်ထဲထိုးတက်မသွားခင်ဖုံလုံးကြီးတွေထားသွားတာကိုအဲ့ဒီဗီဒီယိုမှာမြင်ရပါတယ်။ပင်လယ်ကွေးမှာဇွန်လ28ရက်နေ့ကစတင်ခဲ့တဲ့စစ်ရေးလေ့ကျင့်မှုဟာအီရန်နဲ့အမေရိကန်တို့တင်းမာမှုမြင့်တက်နေချိန်မှာပြုလုပ်တဲ့စစ်ရေးလေ့ကျင့်မှုဖြစ်ပါတယ်။အီရန်ရဲ့စစ်ရေးလေ့ကျင့်မှုကြောင့်ပင်လယ်ကွေးဒေသကစစ်အခြေစိုက်စခန်းတစ်ခုမှာရှိတဲ့အမေရိကန်စစ်သားတွေကိုအမြင့်ဆုံးတက်လန့်ထားခဲ့ရတယ်လို့အမေရိကန်စစ်တပ်ကပြောကြားခဲ့ပြီးအီရန်ရဲ့ဒုံးကျည်ပစ်ခတ်မှုတွေဟာတာဝန်မဲ့တယ်လို့ဆိုခဲ့ပါတယ်။မကြာသေးခင်နှစ်တွေအတွင်းအီရန်တော်လှန်ရေးအဆောင်တန်းနဲ့အမေရိကန်စစ်တပ်ဟာပင်လယ်ကွေးမှာရန်ဖန်ရန်ခါထိတိုက်တွဲမှုတွေဖြစ်ပွားခဲ့ပြီးအမေရိကန်ရေတပ်ကတော့မိမိတို့စစ်သည်ဘော်တွေ Hormuz ရေလက်ကြားကနေဖြတ်တန်းချိန်မှာအီရန်တော်လှန်ရေးအစောင့်တပ်ရဲ့ရေတပ်ကအမြန်တိုက်ခတ်ရေးရဲရင်တွေစစ်လုပ်ကအနှောက်အယှက်ပေးခဲ့တယ်လို့ဆွဆွဲထားပါတယ်။အမေရိကန်လေယာဉ်တင်သင်္ဘောနဲ့ပုံစံတူပြုလုပ်ထားတဲ့သင်္ဘောကိုဒုံးကျည်တွေထိမှန်တာကိုလည်းအခုဗီဒီယိုမှာမြင်ရပါတယ်။